မင်္ဂလာပါချစ်ချင်းမေတ္တာဆိုတာပေးဆက်ခြင်းနဲ့တီးဆောက်ထားတာပါကျွန်တော်တို့ဟာကိုချစ်ရတဲ့သူတွေကိုပျော်ရွှင်စေခြင်းလို့အမှတ်တရချစ်စေခြင်းလို့လက်ဆောင်လေးတွေပေးတယ်ကြပါတယ်ဒါပေမဲ့တင်ပေးလိုက်တဲ့လက်ဆောင်တစ်ခုဟာတစ်ဖက်လူအထက်ကန်ဆိုးမှုတွေတည်ဆောင်လာနိုင်တယ်ဆိုတာကိုရောတင်သတိထားမိရလားစေတနာပါရင်ပြီးတာပဲလို့ဆိုကြပေမဲ့မြမရိုးရအယူအဆတွေနဲ့စွဲရင်ဆိုင်ရာနီးမိုက်တဲ့အရာပေးသူရောယူသူပါကန်နှိမ့်စေနိုင်တဲ့တန်ရောစဉ်ပြတ်တောက်စေနိုင်တဲ့လက်ဆောင်ပစ္စည်းတွေရှိနေတတ်ပါတယ်။ဒါကြောင့်ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုလက်ဆောင်ပေးလို့မကောင်းတဲ့ပစ္စည်းများဆိုတဲ့ခေါင်းစဉ်နဲ့အပိုင်း၅ပိုင်းခွဲခြားပြီးအသေးစိတ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။အပိုင်းတစ်ခုချင်းစီမှာဘလို့စိတ်ဝင်စားစရာအကြောင်းအရာတွေပါမလဲဆိုတာအခုပဲကြည့်လိုက်ရအောင်ဗျ။အပိုင်း၁တန်ရောစဉ်ကိုပြတ်တောက်စေတတ်သောအရာများဒီအပိုင်းမှာတော့ကျွန်တော်တို့အပေးအများဆုံးဖြစ်တဲ့နာယီမျက်ရည်ကိုကိုစားပြုတဲ့လက်ကင်ဘဝလမ်းခွဲခြင်းနမိတ်ဆောင်တဲ့ဖနက်စိတ်ရှုပ်ဖွေးမှုကိုဖြစ်စေတဲ့ဘီးနဲ့တန်ရောစင်ကိုတိုက်ရိုက်ပြတ်တောက်စေမဲ့ထက်မြက်တဲ့ဖြစ်စည်းတွေအကြောင်းပြောပြသွားမှာဖြစ်ပါတယ်။အပိုင်း2မတိမဲသောအလှတရားနဲ့ကန်ဆိုးမှုများရေမွေးနံလိုအချစ်တွေအငွေ့ပြတ်သွားမလားပိုလယ်တွေကမျက်ရည်ကိုခေါ်ဆောင်လာမလားဒါအပြင်အိမ်တွင်းကြီးမตาရမှုကိုဖြစ်စေတဲ့ပချီကားတွေနဲ့ကွဲအပ်လွယ်တဲ့ဖန်ထဲတွေရဲ့လူဖြတ်ချက်တွေကိုတင်ဆက်ပေးမှာပါ။အပိုင်း3အတုအယောင်နဲ့အချုပ်အနှုံများယရနာအတုတွေကတင့်ဆက်ဆန်ရေးကိုဘလို့ဟန်ပြားဖြစ်စေတယ်လဲငါးကန်တွေကငွေကြေးကန်ကိုဘလို့ထိကြိုက်စေတယ်လဲဆိုတာနဲ့အထူအတွင်ကအဝစားရှီဟောင်းဖြစ်စည်းတွေမှာကတ်ညီနေတတ်တဲ့စွမ်းရည်တွေအကြောင်းကိုဆွေးနွေးသွားပါမယ်အပိုင်း4နေ့စဉ်ဘဝတွေကသတိမထားမိတဲ့နိမိတ်ဆိုးများကိုယ့်ရဲ့ဓာတ်ပုံတရင်ပေးမိရင်ဘာဖြစ်တတ်တယ်လဲပတ်စံအလွတ်ဖေးတာကတော့ဘလို့ကန်နှိမ့်စေတာလဲရှားဖောင်းပင်တွေရဲ့ဆိုးနဲ့ဆက်ပလာတွေရဲ့အနက်အထိဖေကိုဒီအပိုင်းမှာတွေ့ရမှာပါအပိုင်းကအနှစ်ကျုပ်နီကုန်းနဲ့ကောင်းကျိုးစီမိတ်နီလမ်းများနောက်ဆုံးအပိုင်းမှာတော့ချုပ်နှောင်ခြင်းကိုကိုစားပြုတဲ့ပစ္စည်းတွေရှောင်ကျင်ရမယ့်အယောင်တွေနဲ့အတူအကယ်၍သင်ကပေးမိခဲ့တဲ့ဒါမှမဟုတ်ရရှိခဲ့တဲ့အညံ့တွေကိုဘယ်လိုဖြေပြောက်မလဲဆိုတဲ့နီလန်းကောင်းတွေကိုပြောပြပေးတော့မှာဖြစ်ပါတယ်တန်ရောက်ခြင်းတစ်ခုခိုင်မြဲရှိဟုဆိုလားအသေးစိတ်လေးတစ်စဂရုစိုက်ရတာမျိုးပါအခုကျွန်တော်တို့တင်ဆက်ပေးမယ့်အပိုင်း၅ပိုင်းကိုစုံအောင်ကြည့်ရှုပြီးတင့်ရဲ့ချစ်ချင်းရသူတွေနဲ့ကောင်းကျိုးတွေကိုအတူတကွတိဆောက်လိုက်အောင်ဗျာကဲအပိုင်း1ကိုအခုပဲစတင်လိုက်ကြရအောင်အပိုင်း1တန်ရောက်စဉ်ကိုဖျက်တောက်စေတတ်တဲ့အရာများနာယီပထမဆုံးတစ်ခုကတော့လူတိုင်းအပေးအများဆုံးထစ်တဲ့နာယီပါပဲနာယီဆိုတာအချိန်ကိုတိုင်းတာတဲ့အရာပါချက်သူချင်းနာယီလက်ဆောင်ပေးတာဟာငါတို့နှစ်ယောက်ရဲ့အချိန်တွေကုံဆုံးတော့မယ်ဆိုတဲ့နိမိတ်ခေါ်ဆောင်တယ်လို့အယူရှိကြပါတယ်အထိပ္ပယ်ဖွင့်ဆိုချက်နာယီကရက်သွားနိုင်ပါတယ်နာယီရက်သွားတဲ့အခါဒါမှမဟုတ်နာယီပြတ်သွားတဲ့အခါနှစ်ဦးသားကြားကကံကြမ္မာဟာလည်းရက်တန့်သွားတတ်တယ်လို့ယုံကြည်ကြပါတယ်ခန်းစားချက်တင်ပေးလိုက်တဲ့နာယီလေးကတစ်ဖက်လူရဲ့လက်ကဝက်မှာပတ်ထားရင်တစ်ချက်ညင်နေတဲ့စက္ကန့်တန်တွေဟာလမ်းခွဲဖို့နီးကပ်နေလာနေတဲ့သတိပေးတန်တွေဖြစ်နေတတ်ပါတယ်ဒါကြောင့်ချစ်သူတက်တန်းရှေ့ကြခြင်းတဲ့ဆိုရင်တော့နာယီကိုလက်ဆောင်အဖြစ်မရွေးချယ်သင့်ပါဘူးလက်ကွင်ဘဝဆိုတာအင်မတန်ရိုမန်တစ်လို့ထင်ရပေမဲ့တကယ်တော့သူဟာမျက်ရည်ကိုကိုစားပြုပါတယ်မျက်ရည်တုပ်ဖို့သုံးရတဲ့ပစ္စည်းဖြစ်လို့လက်ကွင်ဘဝလက်ဆောင်ပေးခြင်းဟာတစ်ဖက်လူကိုငိုကြွေးရောက်ဖန်တီးလိုက်တာနဲ့တူတူပါပဲအယူအဆလက်ကွင်ဘဝပေးလိုက်တဲ့အခါထို့သူနှစ်ဦးကြားမှာဝမ်းနည်းစရာအကြောင်းအရာတွေပေါ်ပေါက်လာတတ်ပြီးလမ်းခွဲရတဲ့အခါမျက်ရည်တုပ်ဖို့အတွက်ကြိုးတန်းပြင်ဆင်ပေးလိုက်တယ်လို့ဖြစ်နေတတ်ပါတယ်သတိပေးချက်အထူးသဖြင့်အဖြူရောင်လက်ကွင်ဘဝတွေဟာဝမ်းနည်းခြင်းအထိန်အမှတ်အဖြစ်ပိုပြီးအတိတ်နိမိတ်မကောင်းတတ်ပါဘူးဖနက်ကတော့ရှင်းပါတယ်ဖနက်ဆိုတာလမ်းလျှောက်ဖို့သုံးတာပါချစ်သူကိုဖနက်လက်ဆောင်ပေးလိုက်ရင်ထိုသူဟာတဲ့အနာကနေဝေးရာကိုလမ်းလျှောက်ထွက်ခွာသွားလိမ့်မယ်လို့အယူရှိကြပါတယ်ခံစားချက်ငေါ်ပေးထားတဲ့ဖနက်လီစီမီသူတခြားတယောက်စီထွက်သွားမလားဆိုတဲ့အတွေးမျိုးဟာယူရှင်းပေမဲ့နက်နေပါတယ်မိတ်ဆွေအချင်းချင်းဆိုလဲအစင်မပြေမှုတွေဖြစ်ပြီးတယောက်နဲ့တယောက်ဝေးကွာသွားတတ်ပါတယ်ဘီစပင်ရှင်းဖို့တုံးတာပါဒါပေမဲ့ဘေးတဲ့အယူအဆအရာဘီဟာအပူအပင်ကိုပြပါတယ်စပင်တွေရှုပ်ထွေးနေတာကိုဘီနဲ့ဖြီးချရသလိုပဲဘီလက်ဆောင်ပေးရင်ပေးသူတော့ယူသူပေါ်စိတ်ရှုပ်ထွေးစရာတွေပြဿနာအရှုပ်အထွေးတွေနဲ့ကြုံရတဲ့လို့ဆိုကြပါတယ်နိမိတ်
တယောက်နဲ့တယောက်နားလည်မှုလွဲတာတွေရန်ဖြစ်တာတွေဟာဘီးလက်ဆောင်ပေးပြီးနောက်ပိုင်းမှာပိုအဖြစ်များတတ်တယ်လို့ဆိုကြပါတယ်ထက်မြက်တဲ့ပစ္စည်းများဒါကက်ချီဒါမှမဟုတ်အစွန်းထွက်နေတဲ့အလှစဉ်ပစ္စည်းတွေဟာအင်မတန်ကြောက်ဖို့ကောင်းတဲ့လက်ဆောင်တွေပါသူတို့ရဲ့သဘာဝကဖြတ်တောက်ခြင်းဖြစ်ပါတယ်အကျိုးသက်ရောက်မှုတန်ရောစဉ်ကိုဖြတ်တောက်စေပါတယ်မိတ်ဆွေအချင်းချင်းကြားမှာလည်းသွေးထွက်ဆန်သုံးရစေတဲ့အန်ဒီရဲ့ဒါမှမဟုတ်အကြီးအကျယ်စိတ်ဝမ်းကွဲခြင်းကိုဖြစ်စေနိုင်ပါတယ်တတိပြုရမှာအိမ်တက်လက်ဆောင်အဖြစ်ဒါအစုံလိုက်ပေးတာမျိုးကိုတော့ရှောင်ကျဉ်ဖို့လူကြီးတွေဆုံးမလေးရှိပါတယ်ဒါဆိုရင်ငါကပေးပြီးသွားပြီလို့တင်တွေးနေမိပြီလားမြန်မာနီးမြန်မာဟန်ဖြည့်ရှင်းနည်းလေးတစ်ခုတော့ရှိပါတယ်အဲ့ဒါကတော့လက်ဆောင်ရတဲ့သူကပေးတဲ့သူကိုပတ်စံအကွေးလေးတစ်စိတ်တစ်သားငါပြန်ပေးလိုက်တာပါဒါဟာလက်ဆောင်အဖြစ်မယူဘဲတန်ဖိုးတစ်ခုနဲ့ဝယ်ယူလိုက်တယ်ဆိုတဲ့သဘောကိုစောင်းသွားစေလို့အတိတ်နမိတ်ဆိုးတွေကိုပြေပြောက်စေတတ်တယ်လို့ယုံကြည်ကြပါတယ်ဒါကတော့အစပဲရှိပါသေးတယ်နောက်ထပ်လည်းကျွန်တော်တို့မထင်မှတ်ထားတဲ့ပေးမိတဲ့ဒုက္ခရောက်စေနိုင်တဲ့လက်ဆောင်ပစ္စည်းတွေအများကြီးကျန်ပါသေးတယ်အပိုင်းနှစ်မတီမြဲသောအလှတရားနဲ့ကန်ဆိုမှုများအမှတ်တရားဆိုတာတန်ဖိုးဖြတ်လို့မရပါဘူးဒါပေမဲ့အဲ့ဒီအမှတ်တရားကနာကျင်စရာဖြစ်သွားမယ်ဆိုရင်ရောကျွန်တော်တို့ဆက်ပြီးလေ့လာကြည့်ရအောင်ရေမွှေး perfume fading love ရေမွှေးဆိုတာမွှေးပြတ်တဲ့ရင်နံ့တွေနဲ့စွမ်းဆောင်မှုရှိတဲ့လက်ဆောင်တစ်ခုပါဒါပေမဲ့ရေမွှေးရဲ့သဘောတဘာဝကိုသင်ပတိထားမိရလားသူဟာခနာတာမွှေးပြန်ပြီးညင်လေထဲမှာပျောက်ကွယ်သွားတတ်ပါတယ်အယူအဆရေမွှေးလက်ဆောင်ပေးတာဟာငါတို့ရဲ့အချစ်တွေဟာရေမွှေးရနံ့လိုပဲခဏအတွင်းပျောက်ကွယ်သွားလိမ့်မယ်လို့အတိတ်နမိတ်ဆောင်ပါတယ်အကျိုးသက်ရောက်မှုချစ်တဲ့နဲ့ရေမွှေးပေးမိရင်အစပိုင်းမှာတော့အရန်ကြည်နူးဖို့ကောင်းနေတတ်ပေမဲ့အချင်းကြာလာတဲ့အတွက်တယောက်အပေါ်တယောက်စိတ်ဝင်စားမှုလျော့နေလာပြီးအချစ်တွေပေါ့ပြက်သွားတတ်တယ်လို့ဆိုကြပါတယ်အငွေပြန်သွားတဲ့တင်ရောစဉ်မျိုးပေါ့ဗျာပကြီကား paintings loneliness and sadness အနုပညာကိုမျက်နှိုးလို့ပကြီကားလက်ဆောင်ပေးလာဟာအရသာရှိပါတယ်ဒါပေမဲ့ပကြီကားတဲ့ကအကြောင်းအရာဟာအရေးကြီးဆုံးပါပဲဥပမာရေတကွန်းပုံတကူတော်ငိုကျွေးနေတဲ့ပုံဒါမှမဟုတ်၆ကတ်နေတဲ့တောအုပ်ပုံတွေဟာအင်ပတန်အန်ဒီရများပါတယ်အယူဆစီးဆင်းနေတဲ့ရေတကွန်းပုံဟာလက်ပိတ်ခြင်းနဲ့စီးဝါးပက်ခြင်းကိုဖြစ်စေတတ်ပါတယ်ခံစားချက်အထီးကျက်နေတဲ့လူပုံဒါမှမဟုတ်ဆွေးမြေ့စရာပုံတွေကပေးသူရောယူသူပါစိတ်သက်ကြဆင်းစေပြီးအင်တွင်းရေးမตายရမှုကိုဖိတ်ခေါ်တတ်ပါတယ်မိတ်ဆွေချင်းပေးလိုက်တဲ့ပကြီကားအေးဆက်နေရင်တင်လို့ရဲ့ဆက်ဆံရေးကလည်းအေးဆက်သွားပါလိမ့်မယ်ပူလဲ Pearls Tears of the Sea အမျိုးသမီးတွေအနှစ်သက်ဆုံးယရနာတစ်ခုဖြစ်တဲ့ပူလဲဟာတကယ်တော့ပင်လယ်ရဲ့မျက်ရည်လို့တင်စားကြပါတယ်အယူဆရှေးအောင်ဂရိနဲ့ရောမအယူဆတွေကစလို့မြန်မာအယူဆအထိပူလဲဟာမျက်ရည်ကိုကိုစားပြုပါတယ်မင်္ဂလာဆောင်မှာပူလဲဝိရင်အိမ်တော်ရင်းမှာငိုရတတ်တယ်လို့ယုံကြည်ကြပါတယ်တတိပေးချက်ချစ်တင်ကိုပူလဲဆွေးကြိုးလက်ဆောင်ပေးတာဟာသူမကိုဝမ်းနဲ့ချင်းလက်ဆောင်ပေးလိုက်တာနဲ့အတူတူပါပဲလှပပြီးမင်းစူးခက်တွေပါနေတတ်တဲ့အလှတွေအားမျိုးပေါ့ဗျာဖန်တဲ့နှင်္ဂရေတဲ့ fragile items broken relationship ဖန်ခွက်လေးတွေဂရေရုပ်လေးတွေဟာကြီးရတာအရန်လှပပါတယ်ဒါပေမဲ့သူတို့မှာအင်ပတန်ကြောက်ခရာကောင်းတဲ့အားနည်းချက်တစ်ခုရှိပါတယ်အဲ့ဒါဟာကွဲအပ်လွယ်ခြင်းပါပဲနမိတ်ကွဲသွားတဲ့ဖန်ခွက်ကိုပြန်ဆက်လို့မရဘူးဆိုတဲ့စကားအတိုင်းပါပဲအမတ်တမိတ်လက်ဆောင်ပေးလိုက်တဲ့ဖန်တဲ့လေးတစ်ခုခုကွဲသွားတဲ့အခါအဲ့ဒီနမိတ်ဟာနှစ်ဦးစားကြားကယုံကြည်မှုကိုပြိုကွဲစေတတ်ပါတယ်အကြံပြုချက်မိတ်ဆွေချင်းဖြစ်ဖြစ်ချစ်တင်ချင်းဖြစ်ဖြစ်ခိုင်မဲတဲ့တန်ရိုးစင်ကိုလိုချင်ရင်မခေါင်ခဲတဲ့ပစ္စည်းတွေကိုလက်ဆောင်ပေးခြင်းကနေရှောင်ကျဉ်သင့်ပါတယ်အမဲရောင်ပစ္စည်းများ black objects bad omen အမဲရောင်ဟာခေတ်မော်တဲ့စတိုင်ကြတယ်လို့ထင်ရပြီးမြဲလက်ဆောင်ပေးတဲ့နေရာမှာတော့အမဲရောင်ကိုအတက်နိုင်ဆုံးရှောင်ကျဉ်သင့်ပါတယ်အယူဆအမဲရောင်ဟာဝမ်းနေချင်းနာရည်နဲ့အမှောင်တရဲ့ရှင်ကေတော့ပါအကျိုးသက်ရောက်မှုအမဲရောင်လက်ဆောင်ပစ္စည်းတွေဟာတစ်ဖက်လူရဲ့ကံကြမ္မာကိုမှိတ်မဲစေသည့်စိတ်ဖိစီးမှုတွေကိုပုံမခံစားစေတတ်ပါတယ်အကျိုးသဖြင့်အဝတ်အထည်တွေမှာအမဲရောင်တီးတန့်ကြီးဖေးတာမျိုးဟာလုံးဝမလုပ်တဲ့အရာပါအခုကျွန်တော်ပြောပြခဲ့တာတွေဟာရှေးရိုးဆွဲယုံကြည်မှုတွေလို့သင်ထန်ကောင်းထင်နေပါတယ်ဒါပေမဲ့စွမ်းအင်ဆိုတာရှိပါတယ်ပစ္စည်းတိုင်းမှာသူ့ရဲ့တုံဖျားမှုနဲ့နမိတ်ဆိုတာရှိစမြဲပါပဲကိုကစေတနာနဲ့ပေးလိုက်ပေမဲ့အဲ့ဒီစေတနာကတစ်ဖက်လူတော့ဝန်ထုဖို့ဖြစ်သွားမယ်ဒါမှမဟုတ်ကိုတို့နှစ်ယောက်ကြားကဆက်ဆံရေးကိုအကောင်ထင်းစေမယ်ဆိုရင်ကြိုတင်ပြီးရှောင်ကျင်တာကအကောင်းဆုံးမဟုတ်ဘူးလားဒါပေမဲ့စိတ်မပူပါနဲ့အချစ်နဲ့တန်ရောစင်ဆိုတာ
ဒီပစ္စည်းတွေထက်ပိုပြီးခိုင်မာပါတယ်အရေးကြီးတာကတတိထားဖို့ပါတယ် အပိုင်း3အတူရောင်များနဲ့အချုပ်နှောင်များလက်ဆောင်တစ်ခုဟာစကလုံးပေါင်းများစွာထပ်ပို့ပြီးအထိပ္ပယ်လေးနဲ့ပါတယ်ဒါပေမဲ့တစ်ခါတလေမှာကျွန်တော်တို့ရဲ့စေတနာဟာကံကြမ္မာရဲ့လွှဲ့ကွက်အောင်မှာအရှုံးပေးလိုက်ရတတ်ပါတယ်ဆက်ပြီးလေ့လာကြည့်အောင် လက်ဝိယရဏအတုများတန်ဖိုးတဲ့စေတနာကအဓိကပါလို့ဆိုကြပေမဲ့လက်ဝိယရဏအတုတွေကိုလက်ဆောင်ပေးခြင်းဟာတန်ရောစဉ်ကပင်မှအင်မတန်သတိထားရမယ့်အချက်ပါအယူအဆယရဏအတုဆိုတာအတုအယောင်ကိုကိုးစားပြုပါတယ်ချစ်တူချင်းဖြစ်ဖြစ်မိတ်ဆွေချင်းဖြစ်ဖြစ်အတုလက်ဆောင်ပေးမိရေးအဲ့ဒီဆက်ဆံရေးဟာဟန်ပြတတ်တာဖြစ်လာတတ်ပြီးကြားလေးလေးစိတ်ရဲမပါတာတွေကိုပြင်းတွေ့လာရလေဖြစ်တတ်ပါတယ်ခံစားချက်ငါပေါ်ထားတဲ့သူမြတ်တာကတော့ဒီလက်ဆောင်လိုပဲအတူအယောင်ပဲလားဆိုတဲ့တန်တရားမျိုးစိတ်ထဲမှာကိန်းအောင်သွားစေနိုင်ပါတယ်စစ်မှန်တဲ့တန်ရောစဉ်ကိုလိုချင်စစ်မှန်တဲ့အရာကိုပဲပေးသင့်ပါတယ်တန်ဖိုးကြီးဖို့မလိုပါဘူးဒါပေမဲ့အတူမထစ်ဖို့တော့လိုပါတယ်ငါးကန်တော့မဟုတ်ရေမော်ပဲတချို့ကအိမ်အလှဆင်ကိုငါးကန်လေးတွေရေမော်ပင်လေးတွေလက်ဆောင်ပေးတတ်ကြတယ်ကြည့်ရတာအေးချမ်းပေမဲ့ဘေးရင်ပညာရတော့ဒါဟာလှုပ်ရှားနေတဲ့ရေကိုဖြစ်ပါတယ်အယူအဆရေဟာညတဲ့လှုပ်ရှားနေတယ်လို့ပဲချင်းတူချင်းကြားမှာစိတ်ခံစားချက်တွေကိုမတီးမငြိမ်ဖြစ်စေပါတယ်အထူးသဖြင့်စီးပွားရေးလုပ်နေသူတွေကိုငါးကန်လက်ဆောင်ပေးရင်ငွေကြေးစီးသွားခြင်းကိုဖြစ်စေတတ်တယ်လို့အယူရှိကြပါတယ်နီမိတ်အကယ်၍တင်ပေးလိုက်တဲ့ငါးကန်တွေကငါးလေးတွေတေဆုံးသွားခဲ့ရင်အဲ့ဒီနီမိတ်ဆိုးဟာလက်ဆောင်ရသူရဲ့ကံကြမ္မာကိုပါထိခိုက်စေနိုင်တဲ့အတွက်ဒါဟာအင်မတန်တာဝန်ကြီးတဲ့လက်ဆောင်မျိုးပါအတွင်းကအဝိအစားဒါကတော့ချစ်သူချင်းကြားမှာအဖြစ်များပါတယ်ရင်းနှီးလုံးလို့ပေးကြတာဆိုပေမဲ့အယူဆဟောင်းတွေအရတော့ဒါဟာဂုံတိတ်ခါနဲ့ဆိုင်ပါတယ်အယူဆအတွင်းကဆိုတာဖုံးဝယ်ထားတဲ့အရာပါဒါကိုလက်ဆောင်အဖြစ်ပွင့်ပွင့်လင်းလင်းပေးလိုက်ခြင်းဟာနှစ်ဦးကြားမှာဒါလှုပ်ဝှက်ချက်တွေပေါက်ကြားခြင်းဒါမှမဟုတ်အရှုပ်ထွေးတွေဖြစ်ပေါ်လာခြင်းကိုဥတီစေနိုင်ပါတယ်သတိပေးချက်တချို့တော့ဒါဟာတစ်ဖက်လူရဲ့လွတ်လပ်ခွင့်ကိုချုပ်ကွန်လိုက်တာမျိုးတစ်ဖက်လူကိုမိမိရဲ့ခြေပွားအောက်ရောက်သွားစေသောမျိုးလူယုံကြည်ပြီးကံနှိမ့်သွားတယ်လို့ယုံကြည်ကြပါတယ်။နာရဲနဲ့သက်ဆိုင်တဲ့အသုံးအဆောင်များတခါတလေမှာကျွန်တော်တို့ဟာအသုံးတင်မဲ့ထိန်ပြီးပေးမိတဲ့ပစ္စည်းတွေဟာနာရဲအနံ့အသက်တွေရတတ်ပါတယ်။ဥပမာအဖြူရောင်ပန်းပဲ့အမျိုးအစားများဖယန်းတိုင်အလှစင်တာမဟုတ်တဲ့တာမန်ဖယန်းတိုင်နဲ့အနက်ရောင်ဝတ်စုံတွေပါ။နိမိတ်ဒီလိုပစ္စည်းတွေဟာခွဲကွာခြင်းကိုတိုက်ရိုက်ဖိတ်ခေါ်နေတာပါ။အိမ်တစ်ခုကိုသွားလဲတဲ့အခါဒါမှမဟုတ်မွေးနေ့လက်ဆောင်ပေးတဲ့အခါအဖြူရောင်အစင်တစားလွန်ကဲတာတွေကိုရှောင်ကျင်ရပါမယ်။အယုတ်ဟောင်းတို့မဟုတ်ရှေးဟောင်းပစ္စည်း intake items ရှေးဟောင်းပစ္စည်းတွေဟာတန်ဖိုးရှိပါတယ်။ဒါပေမဲ့သူတို့မှာတမိုင်းကြောင်းရှိသလိုပိုင်ရှင်ဟောင်းတွေရဲ့စွမ်းအင်တွေလည်းကန့်ညင်နေတတ်ပါတယ်။အယူဆပိုင်ရှင်ဟောင်းကမကောင်းတဲ့အခြေအနေနဲ့တေဆုံးသွားတာမျိုးဒါမှမဟုတ်အဲ့ဒီပစ္စည်းအပေါ်အညာဆွဲလန်းခဲ့တာမျိုးဆိုရင်လက်ဆောင်ရသူစီကိုကန်ဆိုးတွေကကူးဆက်လာတတ်ပါတယ်။ခံစားချက်ညာလက်တွေမှာအကြောင်းမရှိစိတ်ချောက်ချားတာအိမ်မက်ဆိုးမတမျိုးတွေဟာရှေးဟောင်းပစ္စည်းလက်ဆောင်တွေကြောင့်ဖြစ်တတ်တယ်လို့ဆိုကြပါတယ်။ဒါဆိုဘာပေးရမလဲလို့တန်သွေးနေပြီလား။တကယ်တော့လက်ဆောင်ပေးဖို့အကောင်းဆုံးအရာတွေဟာတဘာဝကပေးတဲ့အရာတွေနဲ့ရှင်သန်ခြင်းကိုကိုးစားပြုတဲ့အရာတွေပါလေ။ဥပမာအမြင့်ပါတဲ့အမြင့်လေးတွေ black ဒါမှမဟုတ်အစိမ်းရောင်ရှိတဲ့အရာတွေဒါမှမဟုတ်တာယာတဲ့တေးဂီတတွေဟာကံကောင်းခြင်းကိုတည်ဆောင်လာတတ်ပါတယ်။ဒါပေမဲ့ကျွန်တော်တို့ပြောပြခဲ့တဲ့ရှောင်းရံပစ္စည်းတွေကိုပေးမိခဲ့ရင်လည်းစိတ်မပြတ်ပါနဲ့။အဓိကစိတ်ထားပါပစ္စည်းတစ်ခုတဲ့စေတနာကပူမြင့်မြတ်တယ်ဆိုတာကိုယုံကြည်ထားရင်ဘယ်လိုအခက်အခဲမျိုးကိုမှကြိုဖြုတ်နိုင်မှာပါ အပိုင်းလေးနေ့စဉ်ဘဝထဲကတတိမထားမိတဲ့နမိတ်ဆိုးများကျွန်တော်တို့ဟာအမတ်တရားတွေကိုတင်းစီခြင်းလို့ဓာတ်ပုံရိုက်ကြတယ်အမတ်တရားပစ္စည်းတွေပေးကြတယ်ဒါပေမဲ့တချို့အမတ်တရားတွေဟာအဆုံးတတ်ရဲ့အစဖြစ်နေတတ်တာကိုသင်တတိထားမိရဲ့လားမိမိဤဓာတ်ပုံတစ်ပုံတည်း single photo loneliness ဒါဟာအင်မတန်အရေးကြီးပါတယ်ချစ်သူကိုလွမ်းလာမဆိုပြီးကိုယ့်ရဲ့ဓာတ်ပုံတစ်ပုံတည်းကိုဘောင်သွင်းပြီးလက်ဆောင်ပေးတာမျိုးဟာအယူဆအရာအင်မတန်နမိတ်မကောင်းပါဘူးအယူဆဓာတ်ပုံထဲမှာတယောက်တည်းရှိနေခြင်းဟာတယောက်တည်းကြံရစ်ခြင်းကိုဖိတ်ခေါ်တာပါဓာတ်ပုံပေးမယ်ဆိုရင်နှစ်ယောက်တွဲရိုက်ထားတဲ့ပုံကိုပဲပေးတင်ပါတယ်နမိတ်ကိုယ်ပုံတစ်ပုံတည်းပေးလိုက်တဲ့အခါငါမရှိတော့ရင်ဒီပုံလေးကြည့်ပြီးလွမ်းနေပါဆိုတဲ့
တဘိုးမျိုးတက်ရောက်သွားတတ်ပြီးတကယ်ပဲခွဲခွာရခြင်းကိုဥတီစေတတ်ပါတယ်ဓာတ်ပုံဆိုတာစွမ်းအင်တွေကိုဖမ်းယူထားတာမို့တယောက်သေးပုံပေးခြင်းဟာအထီးကျန်ခြင်းကိုလက်ဆောင်ပေးလိုက်တာနဲ့တူပါပဲပိုက်ဆံအိတ် alert empty wallet financial drought မိတ်ဆွေချင်းဖြစ်စေလူကြီးမိဘကိုပိုက်ဆံအိတ်လက်ဆောင်ပေးတာဟာကောင်းမွန်တဲ့ကိစ္စပါဒါပေမဲ့အထဲမှာပိုက်ဆံတပြားမှမပါပဲအလွတ်ပေးတာကတော့အင်မတန်ကန်နှိမ့်စေပါတယ်အယူဆပိုက်ဆံအိတ်အလွတ်ပေးခြင်းဟာလက်ဆောင်ရသူကိုငွေကြီးပြက်လက်ခြင်းအတိတ်နမိတ်ပြလိုက်တာပါဖီရှင်းနီပိုက်ဆံအိတ်လက်ဆောင်ပေးမယ်ဆိုရင်အထဲမှာအကျွေစိတ်ဖြစ်ငွေစကတ်အတစ်လေးတရွတ်ဖြစ်ထည့်ပေးလိုက်ပါဒါဟာဒီအိတ်ထဲမှာငွေတွေအမြင်အိတ်တုံဖိတ်ဆင်းရှိနေပါစေဆိုလေကံကောင်းခြင်းမေတ္တာကိုဖော်ပြတာရောက်ပါရဲ့စူပါသောအပင်များ cactus or thorny plants stinging words အခုခေတ်မှာရှားဆောင်လက်ပတ်လေးတွေလက်ဆောင်ပေးတာခေတ်စားလာပါတယ်ချစ်ရကောင်းပေမဲ့စူးရီဟာတရောစင်အထက်တော့ရမ်းသူပါပဲအယူဆစူးဆိုတာထိုးစွာတတ်တဲ့သဘောနာကျင်စေတဲ့သဘောရှိပါတယ်ရှားဆောင်ပင်လက်ဆောင်ပေးမိတဲ့အခါနှစ်ဦးသားကြားမှာစကားအခြေအတင်ဖြစ်ခြင်းနဲ့စူးစူးရှိရှိစကားလုံးများဖြင့်နာကျင်စေခြင်းတွေအဖြစ်များလာတတ်ပါတယ်တတိပြုရန်အိမ်တွင်းရေးတာယာမှုကိုလိုချင်ရင်စူးပါသောအပြင်တွေကိုလက်ဆောင်အဖြစ်မရွေးချယ်ပါနဲ့အရွက်ဝိုင်းဝိုင်းအသားထူထူနဲ့အေးမြလက်အပြင်လေးတွေကိုပဲရွေးချယ်ပေးပါလက်ဆဲစပြသားမဟုတ် shampoo soaps and shampoo washing away love ဒါကတော့အနောက်တိုင်အယူဆရောအရှေ့တိုင်အယူဆမှာပါတူညီနေတာကိုတွေ့ရပါတယ်စပြဟာအညစ်တကျဲတွေကိုဆေးကြောတာပါနမိတ်ချစ်ချင်းချင်းစပြသားမဟုတ်ရှမ်ပူလက်ဆောင်ပေးရင်မြတ်တာတွေဆေးကြောကန်တတာလို့ယုံကြည်ကြပါတယ်ခံစားချက်ရင်နဲ့ထိတွေ့လိုက်တဲ့အခါပျော်ဝင်သွားတဲ့စက်ပြပပုလေးတွေလိုပဲတင်တို့ရဲ့ချစ်ချင်းတွေဟာလည်းလေထဲမှာပျောက်ကွဲသွားနိုင်ပါတယ်စူးစီးမှုထက်ဖယ်ရှားမှုကိုအားပေးတဲ့ပစ္စည်းမျိုးမို့တတိထားတင်ပါတယ်မိမိနဲ့ဓာမတက်သောအဆောင်ပစ္စည်းများ astrological mismatches တခါတလေမှာကိုကစေရနာနဲ့ဖျားစင်တော်တော်ဒါမဟုတ်အဆောင်ပစ္စည်းလေးတွေပေးတတ်ပါတယ်ဒါပေမဲ့တစ်ဖက်လူရဲ့နေနံနဲ့မတိုက်တဲ့မျိုးဖြစ်နေတိုင်းကောင်းကျိုးထက်ဆိုးကျိုးကိုဖြစ်စေပါတယ်ဥပမာတောက်ကြသားသမီးကိုစနေနံပစ္စည်းတွေပေးမိတာမျိုးဒါမဟုတ်တစ်ဖက်လူရဲ့ဇာရအရာရှောင်ရမယ့်အယောင်တွေကိုပေးမိတာမျိုးပါဒါဟာတစ်ဖက်လူရဲ့ကံစားတာကိုနှောက်ယှက်သလိုဖြစ်စေသွားတတ်ပါတယ်အကြံပြုချက်အဆောင်ပစ္စည်းပေးတော်မယ်ဆိုရင်တစ်ဖက်လူရဲ့မွေးနေ့ကိုအတည့်အချာတည်ထားဖို့လိုအပ်ပါတယ်ဒီနေရာမှာကျွန်တော်တခုပြောချင်ပါတယ်ပစ္စည်းတွေကပဲငါတို့ရဲ့ကံကြမ္မာကိုဆုံးဖြတ်နေတာလားဆိုရင်အဖြေကမဟုတ်ပါဘူးဒီအယူဆတွေဟာဆေးလူကြီးတွေရဲ့အတွေ့အကြုံအရတတိပြုစရာအဖြစ်ခြံထားခဲ့တာပါတကယ်လို့သင်ကဒီလိုပစ္စည်းတွေကိုပေးမိခဲ့ပြီးဒါမှမဟုတ်ရထားပြီးဆိုရင်လည်းစိတ်မပူပါနဲ့အကောင်းဆုံးဖြေရှင်းနည်းကတော့အဲ့ဒီပစ္စည်းကိုအမတ်တရအဖြစ်မဟုတ်ပဲအသုံးဆောင်တစ်ခုအဖြစ်ထားလိုက်ဖို့ပါအကျွေစေလေးတစ်စိတ်ပြန်ပေးလိုက်ခြင်းအပြင်အညံ့တွေကိုခေဖြောက်နိုင်ပါတယ်အပိုင်းကအနှစ်ချုပ်နေကုန်းနဲ့ကံကောင်းစီမြဲနီလန်များကျွန်တော်တို့ဟာတယောက်နဲ့တယောက်တန်ရိုးစင်တွေခိုင်မြဲစေခြင်းလို့လက်ဆောင်ပေးကြတာပါဒါပေမဲ့အသေးဖွဲလို့ထင်ရတဲ့အရာလေးတွေကအစတတိမထားမိရင်အဖိုးတန်တဲ့ပတ်သက်မှုတွေကိုထိခိုက်စေနိုင်ပါတယ်နောက်ဆုံးအနေနဲ့တတိထားရမယ့်အချက်လက်တွေကိုဆက်ပြီးနားဆင်ကြည့်အောင်လောင်ကိန်သို့မဟုတ်ချုံနှောင်ထားတဲ့ရုပ်တုများလှပတဲ့ငှက်လောင်ကိန်လေးတွေဒါမှမဟုတ်တစ်ခုခုနဲ့တုံနှောင်ထားတဲ့ပုံစံရှိတဲ့အနုပညာလက်ရာတွေဟာမြင်ရတာဆွဲဆောင်မှုရှိကောင်းရှိပါလိမ့်မယ်ဒါပေမဲ့အတိတ်ပဲကတော့
ချုပ်နှောင်ခြင်းပါပဲအယူဆဒီလိုပစ္စည်းမျိုးလက်ဆောင်ပေးခြင်းဟာတစ်ဖက်လူရဲ့ကန်စရာတိုးတက်မှုကိုပိတ်ပင်လိုက်တယ်လို့ဖြစ်စေပါတယ်လက်လက်ခွင်းကိုထိန်းချုပ်လိုက်တာမျိုးဖြစ်လို့ချစ်သူချင်းကြားမှာအထင်အမြင်လွဲမှားမှုတွေနဲ့အချုပ်နှောင်ခံရတယ်လို့ခံစားချက်မျိုးပေါ်ပေါက်လာစေတတ်ပါတယ်နမိတ်ရှေ့ဆက်ရမယ့်လမ်းကြောင်းတွေမှာအဟန့်အတားတွေကြုံလာတတ်ပါတယ်စေဝါသို့မဟုတ်ကျမ်းမာရေးနဲ့ဆိုင်တဲ့ပစ္စည်းများလူမမာမဲတာမဟုတ်ပဲတာမန်အချိန်မှာစေဝါတွေကိုလက်ဆောင်အဖြစ်မပေးသင့်ပါဘူးအယူအဆစေဝါပေးခြင်းဟာဖျားနာခြင်းကိုဖိတ်ခေါ်ခြင်းလို့အယူရှိကြပါတယ်ကျမ်းမာပါစေဆိုတဲ့စေတနာနဲ့အားစေးပေးတာမျိုးထက်ယောဂဝေဒနာတစ်ခုခုအတွက်သုံးရမယ့်ဆေးမျိုးကိုလက်ဆောင်အဖြစ်ပေးတာကတော့နမိတ်မကောင်းပါဘူးတတိဖြူရင်ကျမ်းမာရေးအတွက်ပေးခြင်းတယ်ဆိုရင်တဘာဝတက်ကြီးဝက်လံတွေဒါမှမဟုတ်အာဟာရဖြစ်စေမယ့်အစားအသောက်တွေကိုပဲရွေးချယ်ပေးပါအဝတ်ထဲအဟောင်းများယင်းနီမိုးနဲ့တငယ်ချင်းချင်းကြားမှာကိုဝတ်ဖူးတဲ့အဝတ်အစားလေးတွေပေးတတ်ကြပါတယ်ဒါပေမဲ့ဒါဟာကိုယ့်ရဲ့ကံကောင်းခြင်းတွေကိုတစ်ဖက်လူစီလွှဲပြောင်းပေးလိုက်တာဒါမှမဟုတ်ကိုယ့်ရဲ့အညံ့တွေကိုတစ်ဖက်လူစီကူးဆက်စေတာမျိုးဖြစ်နိုင်ပါတယ်နမိတ်အဝတ်အစားမှာပိုင်ရှင်အဟောင်းရဲ့စွမ်းအင် vibe တွေကျန်နေတတ်ပါတယ်အကယ်၍ပိုင်ရှင်အဟောင်းကကန်နှိမ့်နေခြင်းမှာပေးလိုက်တဲ့အဝတ်အစားဆိုရင်လက်ဆောင်ရသူပါကန်စရာမေးသွမ်းသွားတတ်ပါတယ်နာယီနဲ့ဖျောင်းတယ်အပိုင်းတင်မှာနာယီအကြောင်းပြောခဲ့ပေမဲ့ဒီနေရာမှာတစ်ခုထပ်ဖြစ်ချင်တာကဖျောင်းတင်မှာဖျောင်းတင်ဟာကိုလောင်ကျွမ်းပေးမှအလင်းပေးတာပါအယူအဆဖျောင်းတင်လက်ဆောင်ပေးရင်နှစ်ဦးသားရဲ့ဆက်ဆံရေးဟာအစပိုင်းမှာတောက်ပပေမဲ့နောက်ဆုံးမှာကုံဆုံးသွားခြင်းဆိုတဲ့အဆုံးသက်ကိုရောက်သွားတတ်ပါတယ်အထူးသဖြင့်မွေးနေ့မှာဖျောင်းတင်လက်ဆောင်ပေးတာဟာအသက်တိုးစေတယ်လို့ဆေးလူကြီးတချို့ကအယူရှိကြပါတယ်အသုံးမပြုတဲ့အယောင်များလက်ဆောင်ပေးတဲ့အခါအယောင်ဟာအရေးကြီးပါတယ်အဖြူနဲ့အမက်ရှေ့မှာပြောခဲ့သလိုပါမယ်ဝမ်းနေခြင်းအထိတ်အမှတ်တွေမှုရှောင်လာပါမယ်အပြာရင်အချို့အယူဆတွေမှာအပြာရင်ရောင်ဟာအေးဆက်ခြင်းကိုစောင်းပါတယ်အကြံပြုရင်အနီရောင်ဟာမင်္ဂလာရှိခြင်းရွှေရောင်ဟာကြွယ်ဝခြင်းပန်းရောင်ဟာနူးညံ့ခြင်းတို့ကိုအသုံးပြုပြီးထုတ်ဖို့ပေးတာကကံကောင်းခြင်းတွေကိုပိုမိုဆွဲဆောင်နိုင်ပါတယ်ကဲအခုဆိုရင်ကျွန်တော်တို့ဟာလက်ဆောင်မပေးတဲ့ပစ္စည်းပြောင်းများစွာအကြောင်းကိုပြည့်စုံပြောပြပြီးပါပြီဒီအချက်တွေဟာတင့်ကိုကောင်းလန့်စေဖို့မဟုတ်ပါဘူးတစ်ဖက်လူကိုပေးတဲ့အခါပိုပြီးစနစ်တကျရှိစေဖို့နဲ့နမိတ်ကောင်းလေးတွေနဲ့လက်ဆောင်ပေးနိုင်ဖို့အရည်ဝယ်တာပါအနှစ်ချုပ်ပြောရရင်လက်ဆောင်ဆိုတာဝတ္ထုပစ္စည်းတတ်မဟုတ်ပါဘူးအဲ့ဒီပစ္စည်းလေးနဲ့အတူပါသွားတဲ့တင့်ရဲ့စေတနာနဲ့မေတ္တာရတာအထီးကပါတကယ်လို့တင်ကအမှတ်တမိတ်ပေးမိခဲ့ရင်တော့စိတ်မပူပါနဲ့စစ်မှန်တဲ့ချစ်ချင်းမေတ္တာဟာဘယ်လိုအတိတ်နမိတ်ဆိုးမျိုးကိုပါကြိုလွှားနိုင်တဲ့စွမ်းအားရှိပါတယ်လက်ဆောင်ပေးသူပါလက်ဆောင်ရသူပါကံကောင်းခြင်းတွေပိုင်ဆိုင်နိုင်ကြပါစေဒီဗီဒီယိုလေးကတင့်အတွက်ဘ ഹു တုတတစ်ခုခုရစေခဲ့မယ်လို့မျှော်လင့်ပါတယ်နားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်